မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇွန်လ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ဘင်္ဂလားဒေ့ရှ်နဲ့ရခိုင်ပြည်သားနတ်မြဝမှာရှိတဲ့စိတ်မတင်ကျွန်းအနီးစစ်ကောင်စီဘက်ကထပ်ပြီးတော့ပြစ်ခတ်လာရင်လက်တုံပြန်မယ်လို့ဘင်္ဂလားဒေ့ရှ်ကပြောဆိုလိုက်ပါတယ်။တနင်္သာရီတိုင်းတနင်္သာရီမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ခုကို KNLA ပူးပေါင်းအဖွဲ့တွေကတောက်ကြနေကအပီးသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းတုံစေးရုံမှာလာပြီးတော့မီးဖွားရာကနေဘာကြောင့်ကလေးကအပိုင်းပိုင်းပြစ်ထွက်သွားရတာပါလဲ။မွန်ပြည်နယ်ကြိုက်မြော့အကျဉ်းထောင်မှာထောင်စုပူမှုဘာကြောင့်ဖြစ်ပွားခဲ့ရတာလဲဆိုတာနဲ့မြန်မာပြည်တွင်းမှာ73စီဇီနုံဘာကြောင့်ရုတ်တရက်ခုန်တက်သွားတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဘင်္ဂလားဒေ့ရှ်နဲ့ရခိုင်ပြည်ကြားနမ်မြဝမှာတည်ရှိတဲ့စိတ်မတင်ကျွန်းအနီးမြန်မာစစ်ကောင်စီဘက်ကပြစ်ခတ်မှုတွေကိုဆွေးနွေးဖြေရှင်းဖို့ဂျိုးပန်းဆောင်ရွက်နေပေမဲ့ထပ်ပြီးတက်ခိုက်ခံရလာလို့ရှိရင်တော့ဘင်္ဂလားဒေ့ရှ်ဘက်ကလည်းတုံ့ပြန်သွားမယ်လို့တာကာထရီဘျွန်းကတင်ရေးပါတယ်။လက်ရှိအာဏာရအာဝါမေရစ်ပါတီအထွေထွေတွင်ရင်းမှုလည်းဖြစ်ကုန်လန်းပို့ဆောင်ရေးဝန်ကြီးလည်းဖြစ်တဲ့အိုဘိုင်ဒူကတာကပြောကြားခဲ့တာပါမြန်မာနဲ့ကလျက်တီရှိတဲ့နတ်မြဝါကစိတ်မှတင်ကျွန်းအနီးမှာဘင်္ဂလားဒေ့ရှ်ငါးဖမ်းပုတ်တွေကိုမြန်မာဘက်ကပြစ်ခတ်တာကြောင့်စိတ်မှတင်ကျွန်းနဲ့တက္ကနမြို့အကြားဆက်တွေပို့ဆောင်ရေးတပတ်ခန့်ပြတ်တောက်သွားပြီးအဲ့ဒီကျွန်းပေါ်မှာစာနာရိတ်ခါတွေပါပြတ်တောက်သွားခဲ့တယ်လို့သိရပါတယ်တနင်္သာရီတိုင်းတနင်္သာရီမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တွေကတောက်ကြနေရအပီးသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်တနင်္သာရီမြေကမ်းဘေးမှာရှိတဲ့အောင်သာဝရစခန်းသိမ်းတိုက်ပွဲနဲ့ပတ်သက်ပြီးနယ်မြေရှင်းလင်းရေးတွေကိုလှုပ်ဆောင်နေစေဖြစ်တဲ့အတွက်ထိခိုက်သေးဆုံးမှုနဲ့လက်နက်ခဲယံသိမ်းဆည်းရမိမှုတွေကိုမကြာခင်မှာသတင်းထုတ်ပြန်ပေးမယ်လို့လည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တာဝန်ရှိသူတယောက်ကပြောပါတယ်အောင်သာဝရတပ်စခန်းဟာ1969ခုနှစ်ကလေးကလာရောက်အထိုင်ချတပ်ဆွဲထားတဲ့တပ်စခန်းတစ်ခုဖြစ်ပြီးစစ်ကောင်စီတပ်အတွက်စစ်ရေးအရာအရေးပါတဲ့ဗျူဟာစခန်းတစ်ခုဖြစ်ပါတယ်တီချာအတီးပြူချက်မရတဲ့တည်င်းအရာစခန်းသိမ်းတိုက်ပွဲကြောင့်စခန်းတွင်းမှာရှိတဲ့စစ်ကောင်စီအကြက်စစ်တီအလုံးသေဆုံးသွားတယ်လို့လဲဆိုပါရယ်အောင်တာဝရတက်စခန်းဟာပလောမြို့နယ်အခြေဆိုင်အမတ်နစ်ရှင်ကခြေလင်းတက်ရင်ရဲ့ရှေ့တန်းစခန်းဖြစ်ပြီးအာနာသိမ်းကာလအတွင်းမှာတက်အင်အား90ဝန်းကျင်နဲ့အထိုင်ချတက်ဆွဲထားတာပဲဖြစ်ပါရယ်မကွေးတိုင်းအတွင်းကပြည်သူ့ကာကွယ်ရေးအဖွဲ့တွေစလင်းမြုပ်နယ်ကလမ်းပိုင်းတစ်ခုပြတ်တမ်းသွားလာခွင့်ကိုတောက်ကြနေကကန်တက်လိုက်ပါတယ်စလင်းမြုပ်နယ်ကပသိမ်မုံရွာလမ်းပိုင်းနဲ့ကံပြားနယ်စီရလမ်းပိုင်းကိုပြည်သူတွေအနေနဲ့ပြတ်တမ်းသွားလာခြင်းမပြုကြဖို့မင်းဘူးခရိုင်အမတ်တက်တိုက်ရင်ကအတိပေးထုတ်ပြန်ထားတာပါစလင်းမြုပ်နယ်ကကံပြားရဲစခန်းနဲ့လင်းစင်းရဲစခန်းတွေကနေစွန်လ12ရက်နေ့ကစာလုံးနှစ်စီနေပါစစ်ကောင်စီစစ်ကြောင်းတွေထွက်နေတာလည်းဖြစ်ပါတယ်ဒါကြောင့်ကာကွယ်ရေးအဖွဲ့တွေအနေနဲ့မကြာခဏထိတွေ့တိုက်ပွဲဖြစ်ပွားပြီးတော့စစ်ကောင်စီဘက်ကလည်းထိခိုက်ကြဆုံးမှုတွေရှိနေတာပါဒါအပြင်ပသိမ်မုံရွာလမ်းပိုင်းနဲ့ကံပြားစီရွာလမ်းပိုင်းမှာစစ်ကောင်စီစစ်ကြောင်းတွေရှိနေစဉ်အတွင်းအသုံးမပြုကြဖို့နဲ့ထိခိုက်မှုရှိခဲ့ရင်တာဝန်ယူမှာမဟုတ်ဘူးလို့ထုတ်ပြန်ထားတာပါရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်တဲကအမျိုးသမီးတယောက်ဟာမြေမြုပ်မှန်းထပ်မံနင်းမိပြီးဒဏ်ရာအပြင်းထန်ရသွားတယ်လို့ဒေသခံတွေကရှမ်းတန်တော်စင်ကိုပြောပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်နောင်ကျောကြီးရွာအုပ်စုနောင်ရင်းရွာမှာကြာသာပရိနေကထထားရီဆိုတဲ့သူကနိုင်ငံရက်ချားမှာရောက်နေတဲ့အမဖြစ်သူနဲ့စကားပြောဖို့ရွာအရှိတ်ဖုန်းလိုင်းကောင်းတဲ့နေရာဘက်ကိုသွားပြီးအပြတ်မှာမြေမြုပ်မှန်းနင်းမိခဲ့တာပဲဖြစ်ပါတယ်။ဒဏ်ရာပြင်းထန်တဲ့အတွက်အောင်ပန်းကရင်900ဆေးရုံကိုပို့ဆောင်ထားပြီးစေဝါကူတာမှုတွေခံယူနေရပါတယ်လက်ရှိမှာတော့စေကူတာဈေးအတွက်ငွေကြေးအခက်ခဲလဲကြုံတွေ့နေရပါတယ်စကိုင်းတိုင်းကလေးမြို့နဲ့မန္တလေးမြို့ဘက်ကိုဆက်တွယ်ထားတဲ့မဟာမြိုင်ကာလံပိတ်ထားတာကြောင့်ကလေးမြို့မှာအခြေခံစားတောက်ကုန်စင်းုံအဆမတန်တက်လာတဲ့အပြင်ဒီဆယ်တွေလည်းပြက်လက်နေပါတယ်လက်ရှိကလေးမြို့မှာကျဲဥတလုံး950ကျပ်ခရမ်းချင်တီတပိတ်တာ6000ကျပ်ကျက်သားတပိတ်တာ14000ကျပ်အထိဈေးမြင့်တက်နေပြီးတက်စီဈေးကတော့တကာလာ2500ကျပ်ဒ
ဒီစက်တက္ကနနှစ်ထောင်နှစ်ထောင်ကြာရှိနေပေမဲ့ဝယ်ယူဖို့မရှိတော့ဘူးလို့ကလေးမျိုးဒေတာခန့်အင်ရှင်မတူကပြောပါတယ်မဟာမြိုင်ကာလန်ဟာကလေးကလေးဝရေဦးနဲ့မန်းလေးမျိုးတို့ကိုအတိကဆက်တွေ့ထားတဲ့လမ်းဖြစ်ပြီးလက်ရှိကာလန်ပိတ်နေတဲ့နှစ်ပတ်ကျော်ရှိနေတဲ့အတွက်ကုန်တင်ကဝင်ရောက်မှုမရှိတော့လို့အခြေခံစားတောက်ကုန်စင်တို့မြင့်တက်လာနေတာဖြစ်ပါတယ် နားစင်ခဲ့ရတာကတော့ဗီယန်နိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းတွေကိုတင်ဆက်ပြီးသွားမှာပါရှမ်းပြည်နယ်အရွှေပိုင်းကျိုင်းတုံဆေးရုံမှာမိုင်းပြင်းမြို့နယ်ဘက်ကနေလာရောက်ပြီးတော့မီးဖွားတဲ့အမျိုးသမီးတယောက် ကလေးအပိုင်းပိုင်းပြတ်ထွက်ပြီးတော့တေဆုံသွားပါတယ်။ဘာကြောင့်ဒီလိုမျိုးဖြစ်ရတာလဲ။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ကလေးမီဖွားခန်းကြီးမှာကလေးအမေကရမဆေးပြားတွေတုံးဆွဲပြီးမီဖွားခက်ရာကနေကလေးမွေးချိန်မှာကလေးကမထွက်နိုင်ပဲဆေးရုံကိုရောက်လာတယ်လို့ဆိုပါတယ်။ဆေးရုံရောက်ပြီးကလေးမွေးချိန်မှာတော့ကလေးကအပိုင်းပိုင်းပြတ်ထွက်
ยี่ปอปูสองปีเสียวันเดียวกูยี่เนี่ยมีพ่อแค่อะไรคลิมิกเหรอยามาสิจ้าสิบยารีต้องสวยตุ๊กเพื่อเดี๋ยวนี้สัตว์ดูดีกับพี่ว่าเลยยามาสีน้อแต่ตัวยามาตัดเรื่องสุราการมุ่ยสีว่าอันนี้เนี่ยอันนี้ต้องสวยรำเข้าไปเนี่ยวิลุมยาเลยไม่ยาวสูมาโรจันยาไม่จันยาไม่ยาปนน้อแต่ยามาตัดลูกสีน้ออาชีเดียวลุลุลุกาวเนี่ยลูกแต่จ้าเลยสวยลูกแดงเตี้ยเลยน้อ เราดีแล้วยูยูมวยลงมาทัวร์เลยข้าจะรอมวยอ่ะมวยผู้อาชีเอาอาชีนี่เนี่ยตัวต่อไปเรามาเราไปมวยทัวร์แล้วเราจะมาเที่ยวเนี่ยวันตัวดูแลยูยูมวยทัวร์แล้วเนี่ยตาที่กิซาร์เราพิเศษไม่ใช่ก็คลิปที่ตัวเด็กส่งตัวไปไหมคลิปมีแข่งกันเราง่ายยังไม่เอาเนี่ยมาเสียงก็เสียงไม่รู้สบายเลยคลิปมีแข่งวิจิมพีเลยได้ด้วย กูยืนเรื่อยๆในเด็กเป็นแต่สัญญาเกลี่ยมุ่งเพื่อพัฒนาสิ่งมากกว่าสูญเงินในเรื่องเปลี่ยวอะไรกันเลยเดียวไปลูกกันมีเรื่องไปลูกเล่ยไปลูกไปลูกเที่ยวมีเรื่องมาไปลูกมีอะไรสุราเลยตัวมันมาตีได้เลยเนาะตัวมันพยายามจะมาลองจะขายจะลุ้นกูแต่ทาร์เป็นยาแต่มีตัวมีเล็บยาละแต่มีอะไรมีสุราเลยแต่ตัวโอ้เจ้าใหญ่เด็กขายเลยแต่จะมาลองจงเข้าไปสุราตัวเลย ปุ๊บสมมาบอกตัวเราจะเราโอ้กลิ่นในทะเลกลิ่นในทะเลทำไมยังทะเลไม่ใช่ป้ามาเลยไม่ใช่เป็นอะไรที่ได้ไปไล่มวยเราใจตัวเนี่ยไม่เป็นอยู่ในดุยกะดีตาคันนี้ฮะซึ่งยังยังต้องอย่าเลิกกูไปเลิกกันอย่าไปวิ่งวิ่งในป่าเช่นจะมาเย็บหูตัวทำชี้เช่นป้าตาสก้าแค่ชี้เช่นสาเร่เจ้าอย่ารู้เจ้าเล็ดเตอร์ในมีพันอย่าเรื่องสูจ้าบาร์เลยที่เล็ดเตอร์ก็เลยกลิ่นตัวเนี่ยมีพันเช่นสายตีปัญญาอันเนี่ยรู้เจ้ามีพันเลยเช
ဒီတော့ကျွန်တော်တို့ရဲ့ဒီဇာတ်လွဲတွေကြက်တုံးတွေပြီးမကြာခဏခလင်းနဲ့ခလင်းမိခင်တိဆုံးမှုတွေကြောင့်နေရတယ်လို့ဒေသတွင်းကျမ်းမာရေးဗဟုသုတရှိသူတွေကပြောပါရယ် မူပြည်နယ်ကြိုက်မြို့အကျဉ်းထောင်မှာဒက်လိုက်ပြီးဒဏ်ရာရသွားတဲ့အကျဉ်းသားနဲ့ပတ်သက်ပြီးစစ်ကောင်စီကတရင်ဖုံးကွယ်ထားတယ်လို့နှိဆက်သူတွေကပြောပါရယ်ဒီကြောင့်ကိုတော့တရင်နယ်မီဒီယာကွင်းရဲ့တရင်ဌာနကကိုစောဘွေးရတင်ဆက်ထားပါရယ်ကြိုက်မြို့ထောင်မှာအလုပ်ကျန်ခိုင်းစီတဲ့အချိန်မှာအကျဉ်းသားတယောက်ဒက်လိုက်ပြုတ်ချပြီးဒဏ်ရာရသွားတဲ့ကိစ္စကိုစစ်ကောင်စီဘက်ကတရင်ဖု
တွေကိုတုတ်ကာခိုင်းရကနေပြုတ်ချခဲ့တာဖြစ်တယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့ WPP ပြန်ချာရေးတာဝန်ခံမဇင်မီတက်ကပြောပါတယ်ဖြစ်ပြီးတဲ့အချိန်တွေမှာဒီဟိုချက်ချင်းဆေးရုံတို့မပို့ဘူးဒီအထဲထဲရဆေးရုံကိုလည်းချက်ချင်းမပို့ဘူးဆေးကုခန်းအောင်မပို့ဘဲနဲ့ဒီသူတို့သူဓာတ်လိုက်ပြီးတဲ့ကာလမှာတယ်ဂျားထဲမှာတယ်အချိန်ကတနားခွဲဝင်းကျင်လာကွာဟနေတယ်မပို့ဘဲနဲ့အဲ့ဒီဖက်မှာမှဒီဘက်ကနေပြီးတော့နိုင်ငံရေးအကျဉ်းသူအမျိုးသမီးတွေကနေပြီးတော့အထဲမှာအဲ့ဒီလိုမျိုးကိုပေါ့နော်အမြန်ဆုံးဟိုကလှုပ်ပေးဖို့အတွက်ကိုတောင်းဆိုကြတယ်လို့ပြောတယ်တော်ကြားတယ်ပေါ့နော်အဲ့တောင်းဆိုကြတဲ့ဟိုပုံစံပေါ်မှာပဲမူတည်ပြီးတော့မှဒီလိုမျိုးပို့ပေးတယ်လို့ထင်တယ်စစ်ကောင်စီလက်အောက်ခံအကျဉ်းဦးစီးဌာနကအကျဉ်းသားတွေကိုအလုတ်ကျန်းခန်းရမှာလုံလောက်တဲ့ကာကွယ်ရေးစနစ်တွေစီစဉ်ပေးတာမျိုးမရှိလို့ထိခိုက်ဒဏ်ရာရသွားတာဖြစ်တယ်လို့ဆိုပါရယ်အ
အရင်ကလေးကလည်းအလုပ်ချိန်အတွင်းထိခဲ့တဲ့အရာတွေကိုစေကူတာခွင့်မပေးဘူးလို့နိုင်ငံရေးအကျဉ်းသားဟောင်းတွေရဲ့ပြောပြချက်ရသိရပါတယ်။ထိခဲ့တဲ့အရာတွေကတာမန်အကျဉ်းသားဖြစ်ပြီးလက်တလုံးမှာမော်လမြိုင်ပြည်သူစေယုံမှာစေကူတာမှုခံယူနေရပေမဲ့လည်းစေကောင်စီဘက်ကတရင်ဖုံးကွယ်ထားတာကြောင့်နောက်ဆက်တွဲအခြေအနေကိုမသိရသေးဘူးလို့ဆိုပါတယ်။အချင်းဦးစီးဌာနကဒက်လိုက်တဲ့အရာတွေအတွက်ဝိုင်းဝ
ချုံဦးကပြောပါတယ်ဒီလိုတောင်းဆိုမှုပေါ်မှာဒါချင်းဦးစီးဘက်ကနောက်တစ်ခုစစ်တပ်ဘက်အနေနဲ့ဆိုရင်တော့ထောင်စုရယ်ဆိုတဲ့စကလုံးတွေကိုတုံးဆွဲပြီးမှကျွန်တော်တို့နိုင်ငံကြီးနာတွေရဲ့လောက်ရက်တွေကိုသူတို့ပုံဖြတ်လေးရှိပါတယ်အဲ့တော့ကျွန်တော်တို့လက်ရှိအချင်းဆောင်တွေမှာထောင်စုရယ်ဆိုတဲ့ဇာတ်ထက်ဆိုင်ကျွန်တော်တို့အချင်းသားချင်းတွေအားလုံးကအချင်းသားခွင့်ရေးကိုကျွန်တော်တို့ရဲ့ရပိုင်권ရထုတ်ဖော်ပြီးမှတောင်းဆိုကြခြင်းဖြစ်တယ်ဆိုတဲ့ဟာကိုလည်းပြည်သူတွေကိုအသိပေးခြင်းပါတယ်ကျွန်တော်တို့ပြည်သူတွေကိုအသိပေးခြင်းတာကထောင်စုရယ်ဆိုတာစစ်ကောင်စီရဲ့ကျွန်တော်တို့အချင်းသားတွေနိုင်ငံချင်းသားချင်းတွေကိုပုံဖြတ်လိုက်တဲ့ကျွန်တော်ချင်းသားချင်းတွေရဲ့လောက်ရက်တွေကိုမှားယွင်းတဲ့ဘက်ကိုပို့လိုက်တဲ့စကလုံးဖြစ်ပါတယ်တက်တလောမှာဒဏ်ရာရှိသူအချင်းသားတွေအသက်အန္တရာယ်ဆိုရင်နေရပြီးစစ်ကောင်စီဘက်ကတရင်ထုတ်ပြန်တာမျိုးမရှိတာကြောင့်မိသားစုဝင်တွေအနေနဲ့ဆိုရင်ပူပန်နေရတယ်လို့ဆိုပါရယ်ဖေဖော်ဝါရီ28ရက်နေ့ကလည်းကြက်မျိုးချင်းထောင်မှာထောင်တွင်ဖိနှိပ်မှုတွေကိုဖြေလျှော့ပေးဖို့နိုင်ငံရေးအချင်းသားတွေဥဆောင်ပြီးအစာငတ်ခံဆန္ဒပြခဲ့ကြပါရယ်အချင်းဦးစီးဌာနဘက်ကလိုက်ရောတာမျိုးမရှိတဲ့အပြင်ဆန္ဒပြသူတွေကိုရိုက်နေတာခေါ်ယူစစ်ဆေးတာတွေကိုပြုလုပ်ခဲ့တယ်လို့နိုင်ငံရေးအချင်းသားဟောင်းတွေကဆိုပါရယ်ပရီးမီးယားဂျက်စီတင်သွင်းသူတွေကိုစစ်ကောင်စီတပ်ဘက်ကဒေါ်လာမရောင်းပေးတော့တဲ့အတွက်ပရီးမီးယားဂျက်စီဈေးနှုန်းတွေချက်ချင်းခုန်တက်လာတယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောကြပါတယ်အသေးစိတ်ကိုတော့အေမီဆန်ကသတင်းပေးပို့ထားပရီးမီးယားဒီဇယ်ဈေးနှုန်းဟာပြီးခဲ့တဲ့ဇွန်73ရက်နေ့မှာတလီတာကျပ်2400ဝန်းကျင်သာရှိရာမှာဇွန်14ရက်နေ့ကစတင်ပြီးတလီတာကိုကျပ်2800ဝန်းကျင်ထိတလီတာလင်းကျပ်400နီးပါးဈေးနှုန်းခုန်တက်လာတာပါ73စီဈေးကွက်ကိုတင်းကျုံနိုင်ဖို့စစ်ကောင်စီဟာအရင်ကဒေါ်လာတွေရောင်းချပေးခဲ့ပြီးမဲ့လက်ရှိမှာတော့ဒေါ်လာလိုအပ်ချက်ကြောင့်73စီတင်သွင်းသူတွေကိုဒေါ်လာမရောင်းပေးတော့ဘူးလို့သိရပါတယ်ပြင်ပဒေါ်လာဈေးတွေနဲ့ဝယ်ယူတင်သွင်းရတာကြောင့်ပရီးမီးယားဒီဇယ်ဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တို့ကပြောပါတယ်အရင်လောကဆိုအစိုးရကဒေါ်လာရောင်းပေးတယ်ဒီစီအင်ပို့တာတွေကိုဒီဇယ်တွေကိုရောင်းပေးတာပေါ့နော်ဒီဇယ်အတွက်ကိုသူရောင်းပေးတယ်ဒီဇယ်ဆိုတာကမျိုးလုံးပေါ့ပြည်မြန်ရောဒီရေယိုဒီဇယ်ရောလေအမျိုးလုံးသူရောင်းပေးတယ်အခုကသူကရေယိုဒီဇယ်ကိုတော့သူရောင်းပေးတယ်ရောင်းပေးတာပေါ့ဒီအစိုးရဈေးနဲ့ပေါ့ဒေါ်လာကိုဒီပြည်မြန်ကိုကြောက်တော့သူအစိုးရဈေးနဲ့ဒေါ်လာကိုမပြီးတော့ဘူးပေါ့လေအမှုတားလို့မပြီးတော့သူကပြန်ပါတော့လာရင်းနဲ့ရူဝယ်ရပြီးတော့ဒင်းရတဲ့ခါကျတော့အစီရတခါတက်သွားတော့နောက်ပြင်စစ်ကောင်စီမှဒေါ်လာလိုအပ်ချက်ကြီးမားနေတာကြောင့်ပြီးခဲ့တဲ့ကာလကလေးကဒက်စီမျိုးစား92နဲ့95တင်သွင်းသူတွေကိုဒေါ်လာရောင်းချမပေးတော့သလိုအခုခါမှာတော့ပရီးမီးယံဒီဇယ်တင်သွင်းသူတွေကိုပါဒေါ်လာမရောင်းပေးတော့ဘူးလို့သူကဆက်ပြောပါတယ်စစ်ကောင်စီနေနဲ့ရိုးရိုးဒီဇယ်တမျိုးတည်းတင်သွင်းသူတွေကိုသာသတ်မှတ်ဈေးနှုန်းနဲ့ဒေါ်လာတွေကိုကန့်သတ်ပြီးရောင်းချပေးနေပြီမဲ့ရိုးရိုးဒီဇယ်သုံးဆွဲမှုများလာပါကအဲ့ဒီရိုးရိုးဒီဇယ်တင်သွင်းသူတွေကိုပါဒေါ်လာမရောင်းချပေးတာတွေဖြစ်လာနိုင်တယ်လို့စစ်သုံးစီလုပ်ငန်းရှင်တွေကသုံးသပ်တာပါစစ်သုံးစီတွေကိုစစ်ကောင်စီဘက်ကဒေါ်လာမရောင်းပေးတော့တဲ့အတွက်92ဒက်စီတကားလန်လင်းကျက်2600 95ဒက်စီတကားလန်လင်းကျက်2900ကျော်ထိပေါက်ဈေးနှုန်းရှိနေပြီးရိုးရိုးဒီဇယ်ကကျက်2300ကျော်ဈေးရှိနေတာပါအခုလို73စီတင်သွင်းတဲ့နေရာမှာပြင်ပဒေါ်လာပေါက်ဈေးနဲ့တင်သွင်းနေရတဲ့အတွက်ပြင်ပဒေါ်လာပေါက်ဈေးဆက်လက်မြင့်တက်လာပါက73စီဈေးနှုန်းတွေလည်းမြင့်တက်လာမှာဖြစ်တယ်လို့ဒေါ်လာရှပ်ပါလာပါကလည်း73စီပြက်လက်မှုတွေဖြစ်လာနိုင်တယ်လို့သိရပါတယ်မြန်မာနိုင်ငံမှာတော့73စီဈေးနှုန်းတွေဟာစစ်တပ်အာဏာသိမ်း3နှစ်ကျော်ကာလအတွင်းဈေးနှုန်း၄ဆနီးပါးမြင့်တက်လာတယ်လို့ဈေးနှုန်းမတည်ငြိမ်မှုတွေနဲ့ပြက်လက်မှုတွေမကြာခဏဆူဆူဖြစ်ပေါ်နေတာပဲဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။